ဟုတ်ကဲ့အားလုံးပဲမင်္ဂလာပါ ASEAN Theory ရဲ့ channel မှာကြိုဆိုပါရစေ။ဒီနေ့ကျွန်တော်ပြောပြပေးမယ့်အကြောင်းအရာလေးကတော့ Telegram မှာဓာတ်ပုံတွေဗီဒီယိုတွေ auto download ဆွဲနေရတယ်ကိုဘယ်လိုပိတ်ရမလဲဆိုတာကိုပြောပြပေးသွားမှာဖြစ်ပါတယ်။ဓာတ်ပုံတွေဗီဒီယိုတွေကို auto download ဆွဲနေရကြောင်း data package တွေတအားကုန်နေသူများအတွက် data package သက်သာစီမံနည်းလမ်းလေးဖြစ်တာမို့လို့အဆုံးထိကြည့်ပေးဖို့လည်းဖိတ်ခေါ်ပါတယ်။